မျက်မှောက်မှာတော့မမြင်ရအောင်ဒါပေမဲ့ယုံကြည်ခြင်းနဲ့ငါတို့ကသွားတဲ့လူတွေဖြစ်တယ်ပြောပါအောင်ငါယုံကြည်ခြင်းနဲ့သွားတဲ့သူဖြစ်တယ်ယူပါယုံနဲ့သွားတဲ့သူဖြစ်တယ်မြင်တဲ့အတိုင်းသွားတဲ့သူမဟုတ်ကျွန်တော်တို့ဟာယူပါယုံမရှိရင်အခုလက်ရှိအခြေအနေရဲ့ထိန်းချုပ်ခြင်းကိုခံရတယ်အမေတရားရင်နဲ့ပဲမှမသွားအောင်ဟာလေလုယာသင်ပေးနေပေးမှသွားမလဲဆိုရင်ဖခင်သခင်ယူပါယုံနဲ့ပဲမှတရားရှင်သင်မယ်ဖျားကငါကိုဖြစ်စေချင်တာကိုဗစ်ပဲဖြစ်ဖြစ်နိုင်ငံရေးပဲမကောင်းကောင်းမကောင်းကောင်းငါအောင်မြင်မှုကောင်းစားဖို့ဖျားအလိုရှိရယ်ဖျားကငါကိုဖြစ်နိုင်ငံရေးပဲကောင်းကောင်းမကောင်းကောင်းငါဟာဆက်လက်တပည့်တော်မွေးထုတ်ဖို့အတွက်ဖျားကအလိုရှိရယ်ဆက်လက်ပြီးသူနိုင်ငံတော်ခြေပြန့်စေဖို့ရန်အတွက်ဖျားကအလိုရှိရယ်အာမင်အဘယ်နဲ့ဘယ်နဲ့သွားမှာလဲကျမတို့ဟာယူပါယုံသေးကနေသွားမှာပြောမယူပါယုံရှိရင်လည်းဘယ်နဲ့သွားမှာယူပါယုံမရှိကြုံတယ်လို့အသက်ရှင်တဲ့အတွက်တိုးတက်လာတယ်ဆိုတာရှိဘယ်နဲ့တိုးတက်ချင်မလဲဖျားလျက်တင်းဘဝတတာတိုးတက်အောင်လို့ဖို့အတွက်သင်ကိုတာဝန်အနှင်းထားတယ်အဲ့ဒါကိုမမေ့ပါနဲ့ပိုကောင်းတဲ့အသက်တာဖြစ်ဖို့ရန်အတွက်အစီအစဉ်ဆွေးရမယ်ဖျားသခင်လည်းသင်တို့အစီအစဉ်ဆွေးပေးနေတယ်သင်တကယ်ဖျားသခင်အလိုရှိရအောင်မြင်တဲ့အသက်တာမှာတွားချင်နေဆိုရင်အစီအစဉ်ဆွေးကိုဆွေးရမယ်အာမင်ဖျားလည်းအစီအစဉ်ဆွေးတယ်ငါလည်းအစီအစဉ်ဆွေးမယ်ပြောမှာဖျားလည်းအစီအစဉ်ဆွေးတယ်ငါလည်းအစီအစဉ်ဆွဲတယ်။တင်သွားရလမ်းကိုစူးစမ်းရွေးဆိုပါ။တင်လမ်းရှိရဆိုပါဆို။တင်သွားတဲ့လမ်းဘာလမ်းလဲဆိုတော့အရင်သိအောင်လုပ်ပါလေ။အဲ့ဒါဘာလဲ။ plan လုပ်ခိုင်းတာ။အစီအစဉ်ဆွဲခိုင်းတာ။တင်လမ်းကိုတင်သိအောင်လုပ်။ဘယ်နှယောက်သိပြီလဲ။တင်လမ်းကိုသိပြီလား။2020နှစ်မှာဘာလုပ်မှလဲသိပြီလား။2020နှစ်မှာဘာဖြစ်ချင်တာလဲသိပြီလား။ဖယားကဘလိုနေအောင်သွားခိုင်းတာလဲသိပြီလား။သိအောင်လုပ်ရမယ်။ငါဖညာသခင်နဲ့မိတ္တဟာရရှိတဲ့သူဖြစ်ချင်တယ်။ဘာလို့ this spiritual life တွေတင်မှာယူပါယုံရှိတဲ့အတွက်။အာမင်။တဲ့အမှုတော်အတွက်တင်ဟာယူပါယုံရှိတဲ့အတွက်ငါတပတ်မှာဒီချိန်ဧဝံဂေလိထွက်မယ်။တလမှာဒီချိန်ငါလူတွေကိုတော့ဧဝံဂေလိတရားအတွက်အတူတူ home set member တွေနဲ့အတူတူဧဝံဂေလိသွားမယ်။သတ်မိကျမတို့မှာယူပါယုံရှိရဆိုတဲ့အချိန်တွေဟာတန်ဖိုးရှိစွာနဲ့အသုံးပြုချင်ခံရတယ်။ဒီနေ့ကောင်းကင်ရောက်တဲ့အခါမှာဘုရားကကျမတို့အချိန်တွေဘယ်လိုသုံးခဲ့သလဲဆိုတာပြန်ပြီးတော့ကြည့်မှာဖြစ်တယ်။ခတ်သိန်းတော်သူတို့၌ကာလအချိန်စေခြင်းအစင်သက်ရှိသည့်အတိုင်းဖြစ်တယ်။တဘောပါလေအချိန်ရောက်တဲ့အခါမှာသင်အစင်သက်ဖြစ်နေတယ်ဆိုရင်အောင်မြင်လိမ့်မယ်။တဘောအချိန်တိုင်းမှာတဲ့ဟာအစင်သင်ဖြစ်နေဖို့လို့အချိန်ကိုအသုံးပြုတတ်တဲ့လူဖြစ်ဖို့လို့အချိန်ကိုအခွင့်အရေးယူတတ်တဲ့လူဖြစ်ဖို့လို့နားလည်လမ်းတင်ကြီးကိုမမလို့ကျုပ်ရမတဲ့အခွင့်အရေးတစ်ခုတင်ရှိမှကြုံလာတယ်တဲ့တဲ့အချိန်ကိုတဲ့ဟာအမြဲတမ်းအစင်သင်ဖြစ်နေအောင်လုပ်ပါအဲ့ဒီဆိုပါစို့တဲ့တဲ့ကိုဖျားတဲ့ခင်တစုံတစ်ခုလုပ်ဖို့ရန်တွေပြောလာအဲ့ချိန်မှာတဲ့အစင်သင်ရှိပါဖျားခင်တင်ကိုတစုံတခုအခွင့်ရေးပေးလာအဲ့ဒီအချိန်မှာအစင်သင့်ရှိပါအစင်သင့်မရှိရင်အခွင့်ရေးတွေဘယ်လောက်ပေးပေးလွတ်သွားလိမ့်မယ်ယူပါယုံရှိတဲ့လူကဘာလုပ်နေလဲအချိန်ကိုအမြဲတမ်းတန်ဖိုးထားပြီးအသုံးပြုနေတာဖြစ်တဲ့အတွက်သူ့အခွင့်ရေးပြင်ဆင်ပေးသူဟာအဲ့ဒီအခွင့်ရေးကိုမြင်တတ်တယ်ယူတတ်တယ်အသုံးပြုတတ်တယ်အဲ့တော့သူ့အတွက်အားလုံးကတန်ဖိုးရှိတဲ့အရာတွေဖြစ်လာတယ်ပြောမအောင်ငါ့အတွက်တန်ဖိုးရှိတဲ့အရာတွေဖြစ်လာအာမင်အဲ့တော့နော်ကျမတို့ဟာကျမတို့အသင်းတော်အစာပြုတ်တဲ့အချိန်မှာကျမတို့ဘာမှရှိခဲ့လို့မဟုတ်ကျမတို့အသင်းတော်အစာပြုတ်တဲ့အချိန်မှာပတ်စံရှိခဲ့လို့လည်းစားခဲ့တာမဟုတ်ဒါပေမဲ့ကျမတို့အခွင့်အရေးတိုင်းကိုကျမတို့အသုံးပြုခဲ့တယ်အသင်းတော်မှာစပြီဆိုတာနဲ့ကျမတို့အချိန်မဖြုံးမဲနဲ့လူတွေအိမ်ဝင်ကလေးကျမတို့ဝင်လာတယ်ကျမတို့အချိန်မဖြုံးမဲနဲ့နှစ်တိုင်းမှာတပည့်တော်မွေးထုတ်တယ်ကျမ်းစာကျောင်းတွေတစ်နှစ်ကို3ချိန်ဖွင့်တယ်ကျမတို့အချိန်မဖြုံးမဲနဲ့အဲ့ဒီကျမ်းစာကျောင်းတွေဖွင့်တဲ့ကြားထဲမှာ conference တွေကျမတို့လှုပ်ဆောင်ခဲ့တယ်အဲ့ဒီကြားထဲမှာကျမတို့ခေါင်းဆောင်တွေပြုစုတယ် cell leaders တွေကျမတို့ပြုစုတယ်တော့ကျမတို့ mission တွေကျမတို့အစပြုခဲ့ကြတယ်အချိန်မဖြုံးမဲနဲ့ကျမတို့ suit down ခဲ့ကြတယ် person suit down လာစဉ် suit down အများကြီးကျမတို့လှုပ်ဆောင်ခဲ့ကြတယ်ဘာလို့ဒါလဲကျမတို့မဘာမှတော့သူများတပိုးပြီးကြောင်းတက်ခဲ့ရလို့မဟုတ်ဘူးသူများတပိုးပြီးပတ်စံရှိနေလို့မဟုတ်ဘူးဒါပေမဲ့အချိန်ကိုအခွင့်အရေးယူပြီးတော့အသုံးပြုတာဖြစ်တယ်ပြောပါအောင်အချိန်ကိုအခွင့်အရေးယူပြီးအသုံးပြုရမယ်အမေအဲ့ဒီခါမှာဖယားကမြေကြီးကိုကြည့်လိုက်တဲ့ခါမလေးရှားမှာငါအလုပ်လုပ်မယ်မလေးရှားမှာငါအလုပ်လုပ်မယ်ကြည့်လိုက်တဲ့ခါမှာအစင်းသပြင့်နေတဲ့ DUMC ကဟာလေလုယာ
Yes, Lord Jesus, we are praying, we are dancing, we are worshiping. 너도 주마로 하. 고괴네네 지모네네 가. 피아드게 미네. 헤이 디마. 아쿠이유 들어와 유래도 피도. 유바용 시래도가 아쿠이 예리고 야래. 뼈방 유바용 시래도 아쿠이 야래.